มิงลาบ่าเออมิงลาบ่าวเข้าไม่งลาบ่าวเข้าปี่ไหลอยู่ตะมี้ใหญ่ตะมี้ใหญ่ตะมี้อ่ะดาเซสชั่นนี่ปิดตัวได้ตะโบล่ะตะมี้ล่ะเป็ดอยู่บ่ตะมี้เออแล้วก็ในเจ๋งเมเป้ปิ้วไว้เลยตะมี้ก็ตะมี้ขนาดในเจ๋งในเจ๋งเมเป้ปุ๊เลยရှင်ตะมี้ปิ้วซะเนาะเออแล้ว 那啥些别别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 
โอเคจนเจอเลยครับเนี่ยอู้ยยกกูไม่เห็นอ่ะครับเนี่ยเมียงาอยู่ก็ยืมชื่อแล้วงาอยู่ก็บ่ติดแล้วจําไม่ได้เหมือนกันงาอยู่ยืมชื่อแล้วยาว่ะแต่ตะมิเนาะเนี่ยเมียไม่ได้เหรอเนาะเฮ้าเอ๊ะตะมิเอ้อตะมิโตไอ้เนี่ยแม้อยู่เนี่ยบลาวีเลยไอ้ชื่อมาเลยอ๋อ ไอ้ชื่อได้แหละมาไอ้ชื่อได้แหละมาตํารวจเจ้าဝင်เลยชื่ออ่ะบ่เอ้ไอ้เจ้าဝင်เนี่ยมาပဲလို့ပြောဆိုတယ်ตํารวจไอ้เนี่ยดีแลดีนี่แหละหลูบเนี่ยเอาตั้งสีเนี่ยอ่ะสาแท้มาไม่ดูชื่อเอ้ไอ้တော့ตํารวจอ่ะโหเบปาร์ตี้โยเมเกเมปีเกดาเลยไอ้อะไรเปาะๆไปบ่จะขึ้นปาร์ตี้ล่ะเมปีเกเลยสอตํารวจตํารวจยงจีเยปาร์ตี้บ่เนาะตํารวจตะเกเลยโหบ่รู้เปล่ามั้ยพี่ตัวอโจผู่มั้ยตะเกเลยไอ้โหกุใ
အဲ့တော့အခုကိုပေးခဲ့တဲ့ပါတီကကိုနိုင်ငံတဲ့ဘယ်လောက်အကျိုးရှိမယ်လို့တမီးယူဆလဲ။အော်တမီးကတော့လေယုံကြည်မှုကတော့ဟိုဒီပုံမှာပဲ 100% အလုပ်တွေနဲ့တက်တည်ကြသွားမယ်ကိုယ်စားလှယ်ကိုသေချာရွေးချယ်ပြီးတော့ဟိုဒီပါတီဟိုခေါင်းစဉ်တွေအောက်မှာပဲမဟုတ်ပဲねလူပေါ်မှာဘသူကတကယ်ကောင်းတယ်ဘသူကတကယ်လုပ်ပေးနိုင်တယ်ဆိုတဲ့ဟာမှာသေချာစဉ်းစားပြီးတော့မှတမီးကတမီးကရွေးချယ်ခဲ့ရပါတော့အဲ့လိုအဲ့တော့ဒီကနေ့မဲပေးတဲ့ခါမှာဘယ်လိုစိုးရိမ်ကြောင်ကြမှုတွေများရှိသေးလဲအာစိုးရိမ်နာကတော့ဟိုကခုခုပဲမှားပြီးတော့လုပ်မ
channel ใส่ก็อกงก็ดีปะเนาะเจ้าใหม่เนี่ยปะตะตัวดิเจ้าใหม่วินิธานะช่ําแม่ทาได้ตัวฤอกงลงผู้ซี้เพี้ยนไปแล้วมาร์คซี้ไปแล้วตัวฤเฟซชี้ฤได้ปี้เลยนอกตัวโหละดิบาเลยตีชาโป๊ดตับไปแล้วเพี้ยนไปแล้วลูกฤก็เลยเตียงเนี่ยเดียวช้าณีเลยตัวฤอคงณีเลยไม่รู้ผู้แดนซ์ตีทาได้ปะเนาะนอกตัวตุ๊กเนี่ยเนี่ยตัว สีกันจะอกงลงหลุดท่าเลยแล้วก็จะดีเมย์ว่าตาวินชื่อดูดิอกงว่าเลยตะเกียบสนิทจะจานะอกงลงเนี่ยแต่จังตรุไปก็เราไม่มีว่ากูไปก็ไปกูรู้ว่าแต่หาไอ้ตะเมียดีก็เราไม่ป่นดีเนี่ยตะติกันแก่ปยาเลยอะดิ้วใส่ไปอยู่ตัวเลยห่ออะล่ะว่าเป็นเจเนลซ่าတော့กูบ่มาတော့ดูอย่างยิงคงใส่ลงชาไปโหเราไม่มีว่าโอ้อกงลงมันกันๆลงตัวไหนมาใช่ห่ออะแล้วพี่ตาซุเนี่ยดูตัวไปได้ล่ะปิวอีเดียวเลยตัวไปได้ล่ะ มีตาซุเนี่ยดูตัวไปอ่ะอเมียก็จုံอยู่ไปดูไว้อะดีนี่ก็อภีม้าเอ้ยญีมาเลี้ยบ่เนาะญีมาเลี้ยตะเมียต้องอย่างกว่าใช่ฮะอืมเออแล้วอม่าก็คงมาไม่ไปอ่ะล่ะอม่าก็คงมาตัวไม่ไปเอาถึงนะดูฮัลโหลโอเคครับเออแล้วตะมี้โหตะโลเล็กก็จีลีแลนป่วยมาเลยตะมี้โหဝင်อัพไปแล้วตุยอ่ะดิโอเคครับเออดีโควิดกาลมาตะมี้บาดีลุกดีเลยสู้อ่ะปี้ตึกก็จะไปบ่
ကိုမိကာလာမှာတော့လေသမီးကဒီအွန်လိုင်းကနေပြီးတော့သင်လို့ရတဲ့ပညာတွေသမီးသင်တယ်လေ့လာတယ်နောက်တော့ဘောနော်ကိုဘယ်လိုပြောမလဲပေကိုယ်အတွက်အကျိုးရှိမဲ့ဟာလေးတယ်သမီးစဉ်းစားတယ်နောက်တော့ကိုကိုကိုလည်းခွန်အားပေးနေရပါတယ်ဘာဖြစ်လို့ဆိုကိုယ်တိုင်လည်းဒီအလုပ်တွေမလုပ်ရတော့သမီးတို့အနုပညာရှင်တွေလည်းစိတ်တကြရဲ့လူရှိတယ်ကိုယ်တိုင်လည်းအဲ့လိုပါပဲခါကြလို့ရှိရင်သူကအခုလိုအလုံးမလုပ်
ကိုကိုကိုလည်းကိုစိတ်ခွန်အောင်လည်းကိုပြရပါတော့ဘာလို့လဲဆိုတော့ကိုလည်းအိမ်မာကြီးပဲနေရဆိုလို့ရှိရင်ဦးရတမလို့လဲဟိုစိတ်ညစ်တာပေါ့နော်စိတ်တကြရတဲ့အချိန်တွေလည်းအများကြီးရှိပါတယ်ဒါပေမဲ့ကိုကိုကိုမအားပဲနေအောင်လို့အိမ်လှုပ်လေးလှုပ်တယ်အများကြီးပေါ့ဟိုကိုစိတ်ကိုကိုဖြေနေရပါတော့အဲ့လိုမျိုးအလုပ်ရှိရသူတွေကြလည်းဟိုအမဆိုလို့ရှိရင်တမီးမဆိုလို့ရှိရင်အလုပ်ရှိရသူအခုချိန်မှ
တခုကတော့ကောင်းတယ်ပေါ့နော်ဟိုဘယ်လိုပြောမလဲသူတော့လည်းအဆင်ပြေဒါပေမဲ့အလုပ်ရှိရလဲကောင်းတယ်ဒါပေမဲ့သွားတဲ့အချိန်ကြလို့ရှိရင်တော့အပြင်ထွက်ရတဲ့အတွက်ကြောင့်မို့လို့စိတ်ပူရပေါ့နော်သမီးတို့ကတော့အိမ်မှာပဲနေရတယ်ဒါပေမဲ့အိမ်မှာနေရောလဲဟိုအလုံးမရှိတော့လဲတမျိုးဖြစ်တယ်အဲ့တော့လူရဲ့ဆန္ဒအတိအမှန်တယောက်တမျိုးတူတော့အဲ့လိုတော့ဖြစ်နေရပေါ့အိမ်မှာနေရသမီးကတော့မကြိုက်သမီးကအပြင်ထွက်ရတာကြိုက်တဲ့သူဆိုတော့လေအဲ့မနင်းစိတ်အလိုလိုနေနဲ့စိတ်ညစ်တတ်တယ်အိမ်နဲ့အိမ်ဦးနဲ့မတည့်ဘူးလဲလို့လားအိမ်ဦးနဲ့မတည့်အဲ့လိုပြောမှာမဟုတ်ခြေထောက်မှာဘွေပါသမီးခြေထောက်မှာမှဲ့ဦးပါနေဟုတ်ဟုတ်လားအိမ်မဲ့ကသမီးကိုသွားခိုင်းနေသမီးကအရှင်းနဲ့နောက်ဘွေသွားခြင်းနေဟောသမီးကသွားခြင်းလည်းမဟုတ်မှဲ့ဦးကသွားခိုင်းနေတယ်အဲ့လိုမှဲ့ဦးကသွားခိုင်းနေသမီးကသွားပြီးနေအဲ့တော့တမီးကအမထက်ပို့ပြီးတော့နာမည်ကြီးလာတာမအေးတော့မအေးတော့ဆိုဘာလို့ဖြစ်လာတာလို့မအေးတော့မအေးတော့ဆိုတော့အဲ့ဒါလေတမီးကလေမမျောလင့်ထားပါဘူးဒါဟိုဘယ်လိုပြောမလဲအဲဒီပြည်သူတွေဒီဟိုပါဘောနောပြိတ္တတွေကအတိမတ်ပြုတ်ပြီးတော့တမီးကိုဟိုဘယ်လိုပြောမလဲအခေါက်ပြန်ပြီးငွေဖွာပေးလိုက်တယ်လို့ပြောရမှာပေါ့ဘူးလေဟိုကိုလည်းမမျောလင့်ထားဘူးတကယ်ဒါအိမ်မက်တစ်ခုလိုပဲဒီလားဟိုအေးတော့ဆိုပြီးတော့ပြန်ဖြစ်လာတာလीအော်တမီးအရန်လဲဟိုထိပေါက်တာတက်ပို့ပြီးတော့ဝမ်းသာတယ်သိရမလားအဲ့လိုမျိုးလေးဟုတ်ကျေးဇူးလက်တင်ပါတယ်အခုလိုမျိုးလေးလို့ပြောမလဲပြန်ပြီးတော့အားပေးလာတဲ့အတွက်ကြောင့်မို့ပေါ့နော်အဲ့လိုပြောရမှာပါဟုတ်လေးတောင်းကအရန်အောင်မြင်သွားတာပေါ့နော်အဲ့တော့အရန်အောင်မြင်သွားတဲ့အတွက်အဲတမီးကိုပြည့်တက်ကဘာကြောင့်ချစ်တယ်လို့ထင်တယ်တမီးတမီးကိုဘာကြောင့်ချစ်အဲ့ဟာတော့ပြိတ္တတွေရှင်မသိပါတော့တမီးကဟုတ်ကူတော့အဲ့လိုတော့ငါ့ကိုဘာကြောင့်တော့ချစ်နေပြီဆိုပြီးတော့တမီးကမသိဘူးအဲ့လိုမျိုးပြောတတ်ဦးရှင်ဟာအခုအခုတော့ဝါချွတ်ပြီးသွားပြီတော့နောက်ဘယ်တော့ဝါချွတ်ဖို့ကြံနေတယ်တမီးကဒီဝါအိုးချွတ်ချင်နေတာအဲ့ဒါကိုဗစ်ဖြစ်နေလို့အဲ့လိုအကြောင်းပြချက်ရှိတာပေါ့နောက်နှစ်ကြာရင်လည်းနောက်တစ်မျိုးပေါ့အေးပါအေးပါလူစင်းရလို့ရှိတာပေါ့နော်အဲ့တော့အမေကမတိုက်တုံးဘူးလေဟဲ့ဝါချွတ်နေပြီဝါချွတ်နေမတိုက်တုံးတော့အမေကအမေကအဲ့လိုတော့မတိုက်တော့မအောင်သူလည်းဟိုကိုတန်ခံလာတာဟိုကျင့်သားရတယ်ရောလေနှစ်တိုင်းတိုက်တွန်းရတာမြင်လာသူလည်းမောသွားရိုက်ထင်ပါမတိုက်တော့လို့အဲကျေးဇူးတင်ပါတယ်တမီးအခုလိုတက်တက်ကြွရနေအဲမဲသွားထည့်ခဲ့တဲ့နိုင်ငံသားတယောက်ရဲ့တာဝန်ကျေသွားတဲ့အတွက်အဲကျေးဇူးတင်ပါတယ်အဲ့တော့တမီးကိုအခုချိန်ထိအားပေးနေကြတယ်မအေးတော့မအေးတော့ချစ်နေကြတယ်ပြည်သက်ကိုတမီးအားပေးစကားပြောပေးစီချင်ပါတယ်ဟုတ်ကဲ့ပါအဲတမီးတို့ဒီချိန်ကြီးအားပေးတယ်အရင်တော့ကလည်းအားပေးခဲ့တယ်အခုလည်းအားပေးတဲ့ပရိသတ်တွေအကုန်လုံးကိုစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းရှိပါစေလို့တမီးဆုတောင်းပေးလိုက်ပါတယ်တမီးညာတိုင်းနဲ့မေတ္တာပို့ပါရရှင်အမြဲတမ်းလည်းအကောင်းဆုံးဟိုအမှုပညာအလုပ်တွေကိုကိုယ်စွမ်းရှိသည်ဉာဏ်စွမ်းရှိသည်အမြဲအကောင်းဆုံးကြိုးစားနေပါလေလို့ပြောချင်ပါရှင်ကျေးဇူးတင်ပါတယ် FM ပဒံလို့ကျေးဇူးတင်ပါတယ်ရှင်ဟုတ်အဲ့တော့ COVID လုံးမှာမအေးတော့ဘာတွေလုပ်ပြအောင်ပါလဲစူးစေကြတယ်ကိုဗစ်အလွန်မှာတော့လေသမီးရုပ်ရှင်တွေရိုက်မယ်ကိုတကယ်ဝါသနာပါတာရုပ်ရှင်ပဲသမီးကရှူတင်မှာပျော်တယ်ဆိုတော့ကိုကိုကိုလည်းသတိထားမျိုးอ่ะနောက်တော့အိမ်မှာနေနောက်မှစဉ်းစားသမီးဘယ်လောက်ထိစဉ်းစားလဲဥရဲ့ဒီလားအဲ့သမီးလေအမဟုတ်အိမ်မှာနေငါလို့အိမ်မှာတယောက်တည်းရိုက်လို့ရမယ်ရုပ်ရှင်ကားရိုက်မယ်ငါတရေကားရိုက်ကောင်းမှသမီးစဉ်းစားအမရတော့ပါလို့အဲ့ဒါအဲ့ဒီတော့ဟိုလိုရုပ်ရှင်ရိုက်နေရမှာပေါ့နော်သမီးကအဲ့လိုမျိုးတစ်ခုခုအဲ့လိုလုံနေရမှာကိုကိုကိုကြိုက်နေပို့ပြီးတော့တိလာအဲ့တော့
ဒီနုပညာလောက်တွေပဲသမီးကတော့ဆက်လုပ်သွားမယ်ကိုစွမ်းရှိပြီဉာဏ်စွမ်းရှိပြီသမီးခွန်အားရှိပြီသမီးဒီဟာကိုပဲသမီးလောက်သွားမှာโอเคโอเคဒါကျွန်တော်တို့မရီတော့နိုင်ငံလေးကအားပေးကြရတာအခုလေကျွန်တော်တို့အားပေးနေပါတယ်เนาะအဲကျမ်းပါပါစီတို့စုတောင်းပါတယ်အမေလည်းကျမ်းပါပါစီဝေးရအင်္ဂလန်မမကြီးလည်းကျမ်းပါပါစီတို့စုတောင်းပါတယ်ဟုတ်ကဲ့ပါဟုတ်ပေးရစနေပြပါစေရှင်ကျေးဇူးတင်ပါတယ်အခုလိုပြော
ူစားလဲအာတမျိုးကတော့ဒီလိုမျိုးပေါ့နော်ဟိုအစာအုပ်တစ်ခုတိစောက်တယ်လို့ပါပဲဥရယ်တမျိုးကတော့အုတ်တစ်ချက်သေးတဲ့ပွင့်ပေါ့နော်တမျိုးနိုင်ငံသားနဲ့နိုင်ငံအုတ်တစ်ချက်သေးတဲ့ပွင့်ဘယ်လိုပြောမလဲနှမ်းတစ်စီးကနေစီမဖြစ်ပေမဲ့ဒီစီဖြစ်ဖို့အတွက်တမျိုးနှမ်းစီလေးရပဲစားခဲ့ဆိုတမျိုးကနှမ်းစီလေးပေါ့ဟုတ်ကျေးဇူးတင်ပါတယ်နော်အဲ့နှမ်းစီလေးကနေစီဒီအများကြီးကျွန်တော်နိုင်ငံအတွက် COE ဖြစ်ပါစေလို့အဲကျွန်တော်မဝင်အားလုံးလုံဆောင်နိုင်ပါစေရှင်ဟုတ်ကျေးဇူးပါเนาะကျေးဇူးတင်ပါတယ်ခုလိုဆွလုပ်ပြီးတဲ့အတွက်ကျေးဇူးပါဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ဟုတ်မေးရတယ်ကျေးဇူးတင်တယ်အဖေရောနေကောင်းလားအဖေနေကောင်းတယ်အဖေကတော့တောင်းတောင်းပြီမတူတော့ကြာပြီโอเคကျေးဇူးပါရှင်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါရှင်တင်းတင်းလက်တန်းလေးသမီးလက်တန်းလေးကျေးဇူးပါโอเคကျေးဇူးပါကြာပြီကိုတော့စင် Hello